မင်္ဂလာပါရှင်။ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမရှင်။ KNU တက်မဟာကထိ ंछ ုံနေနေမှာ၄ရက်အတွင်းတိုက်ပွဲအကြိမ်30ဖြစ်ပွားခဲ့ပြီးစစ်ကောင်စီလက်နက်ကိုင်ရောက်20ကျော်သေဆုံးသလို3ရောက်ဒဏ်ရာရရှိခဲ့ပါတယ်။ထပ်အောင်သတင်းပေးပို့ချပါရရှင်။KNU တက်မဟာငါထိန်းချုပ်နယ်မြေဖြစ်တဲ့ဖားပုံခရိုင်အတွက်မှာဩဂုတ်လ18ရက်နေ့ကနေ20ရက်နေ့အထိ၄ရက်တွင်စစ်ကောင်စီနဲ့တိုက်ပွဲအကြိမ်30ဖြစ်ပွားခဲ့တာပါ။အဲဒီတိုက်ပွဲတွေကြောင့်စစ်ကောင်စီတပ်တွေဘက်ကအယောက်20သေဆုံးပြီး3ယောက်ဒဏ်ရာရရှိခဲ့တယ်လို့ KNU ပြန်ကြားရေးကသတင်းထုတ်ပြန်ပါတယ်။ KNL တပ်ဖွဲ့ဝင်တွေဘက်ကတော့ထိခိုက်ကြဆုံးမှုမရှိဘူးလို့ KNU တက်မဟာငါပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးစောကလဲတို့က DB ကိုပြောပါတယ်။ဒီအနာတိုင်းဒီနောက်ပိုင်းမှာဗလိဒီကမငါကွေမှာဒီစက္ကစဟိုတပ်ဖွဲ့တွေနဲ့ဒီကမငါတပ်ဖွဲ့နေရတော့ဒါနေ့စဉ်လိုလိုပဲသူတို့ပြစ်ခတ်မှုနေပြတာပေါ့တစ်ဖက်နဲ့တစ်ဖက်အကြမ်းလိုမျိုးပဲလေတပ်ဖွဲ့တေးလေးဝင်တော့ကြားတပ်ဖွဲ့တေးလေးနေအဲ့လိုဟိုနေ့တိုင်းလိုလိုပဲဖြစ်နေတယ်သူတို့ပြောဒီစက္ကစစစ်တပ်ဖက်ကပေါ့အဲ့ဒီထက်ကနေပြီးတော့မှထိခိုက်ကြဆုံးမှုတော့များတာပေါ့ဒီအနေနဲ့ကမငါဖက်မှာတော့ထိခိုက်ကြဆုံးမှုအများကြီးလောက်ပဲရှိတာပေါ့နော်ပြောရမယ်ဆိုလို့ရှိရင်လက်ရှိမှာတော့စစ်ကောင်စီလက်နက်ကိုင်တွေနဲ့စစ်ကောင်စီလက်အောက်ခံကရင်နယ်ကြားဆောင်တပ် BGF တပ်ဖွဲ့ဝင်တွေဟာဖားပုံအောက်ပိုင်းမှာအင်အားအများပြားနဲ့နေရာယူထားတယ်လို့သိရပါတယ်။ဖားပုံခရိုင်တွင်ထိတွေ့တိုက်ပွဲတွေကတော့နေ့တိုင်းနေ့ပါရှိနေတာပါ။တိုက်ပွဲတွေကတော့စစ်ကောင်စီလက်နက်ကိုင်တွေရဲ့လှုပ်ရှားမှုတွေကြောင့်ဖြစ်ပွားနေရတာဖြစ်ပြီးစစ်ကောင်စီအနေနဲ့လှုပ်ရှားမှုတွေဆက်လုပ်နေအောင်မယ်ဆိုရင်တော့တိုက်ပွဲတွေဆက်ဖြစ်နေအောင်မှာပဲလို့ဒုဗိုလ်မှူးကြီးစောကလဲတို့ကပြောဆိုပါတယ်။တပ်မငါးကြီးတပ်မပေါ်လေးနဲ့မြေစုံမှုကြီးတွေလုပ်နေတဲ့ဒီကတခါနေပေါ်လေအဲ့ဒီဟိုရှေကုတ်စခန်းညံပြီးတော့မှဟိုဒီရုပ်သေးမှုဒါသူကစင်ကတောင်းဆိုပြီးတော့မှမရုပ်သေးတဲ့ပုံမှာသူကဟိုဖိအားပေးတဲ့အနေနဲ့သူကတော့လှုပ်ရှားတယ်တောင်းဟိုဖက်ကလည်းပဲမရုပ်သေးတဲ့နဲ့သူကလည်းလှုပ်ရှားတဲ့ပုံမှာပေါ်ဒီအဲ့ဒါကြောင့်မို့ဆက်စလုံးကစီးကျင်းငွေခဏခဏပြည်နေတဲ့ဟိုအခြေအနေမှာတော့ဖြစ်လာတာပေါ့နော်ဒါပြင်စစ်ကောင်စီဘက်ကစစ်ပေးဆောင်ပြည်သူတွေရှိရာကိုဒရုန်းနဲ့ထောက်လန်းတာတွေလုပ်ခဲ့တယ်လို့လက်နက်ကြီးတွေနဲ့လည်းပစ်ခတ်ခဲ့တယ်လို့ KNU ပြန်ကြားရေးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ KNU တပ်မကထိန်းချုပ်နယ်မြေအတွင်းမှာပြီးခဲ့တဲ့ဇူလိုင်လအတွင်းတိုက်ပွဲပေါင်း130ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကဒုဗိုလ်မှူးကြီးပါဝင်65ဦးသေဆုံးတယ်လို့အယောက်100ကျော်ဒဏ်ရာရရှိခဲ့ပါတယ်။အလားတူဩဂုတ်လလဝက်အတွင်းထိတွေ့တိုက်ပွဲပေါင်း56ကျင်းကြီးဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကတည်ရင်မှုတူပါဝင်34ယောက်တည်ဆုံပြီး15ယောက်ထံရရှိခဲ့တယ်လို့ KNU တပ်မ5ဘက်ကပြောဆိုထားပါတယ်။တိုက်ပွဲတွေအတွင်းထိခိုက်တည်ဆုံမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့ထုတ်ပြန်ထားတာမရှိပါဘူး။ကျွန်တော်ထပ်အောင်ပါ။ချင်းပြည်နယ်ထန်တလန်မြို့နယ်ထဲမှာဩဂတ်လ20နဲ့21ရက်နေ့တွေကထန်တလန် CDF နဲ့စစ်အုပ်စုတွေတိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်သား5ယောက်ထက်မနည်းတည်ဆုံခဲ့တယ်လို့ CDF တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ဟာခါနဲ့ထန်တလန်မြို့ကြားမှာစစ်အုပ်စုတွေကအင်အား200လောက်နဲ့ထိုးစစ်ဆင်လာလို့ထန်တလန် CDF ကခုခံတိုက်ခိုက်ရမှာစစ်ကောင်စီဘက်က9ယောက်ထက်မနည်းသေဆုံးပြီး CDF တပ်ဖွဲ့ဘက်ကထိခိုက်မှုမရှိဘူးလို့ဆိုပါတယ်စစ်အုပ်စုတွေဘက်ကလက်နက်ကြီးတွေနဲ့စစ်တိုက်ပစ်ခတ်နေတာကြောင့် CDF တပ်ဖွဲ့ဘက်ကဆုတ်ခွာပေးလိုက်ရတယ်လို့ထုတ်ပြန်ပါတယ်ထန်တလန်ပြည်သူတွေအနေနဲ့အခုချိန်မှာအကြမ်းဖက်စစ်အုပ်စုတွေအများပြားဝင်ရောက်နေတာကြောင့်မြို့ဝင်မြို့ထွက်သွားလာကြရမှာအထူးသတိထားကြဖို့ CDF တပ်ဖွဲ့ကတိုက်တွန်းထားပါတယ်ရှင်ဒီကနေ့မနက်၈နာရီလောက်ကရန်ကုန်တိုင်းလှိုင်သာယာမြို့နယ်ဘရင်တော်တရားပေါ်မှာလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေပြစ်ခတ်ခံရပြီးတဦးသေဆုံးကဒဏ်ရာရရှိသူတွေလည်းရှိတယ်လို့ဒေသခံတွေကပြောပါရယ်ကားတစ်စီးကဖြတ်သွားရင်ပြစ်သွားရကရဲတွေလည်းကျသွားသလိုလာပြစ်တဲ့ကားကလည်းပြစ်ပြီးမောင်းပြေးသွားကြောင်းခဏကြာမှပြစ်ခတ်တံတွေထွက်ကြရကြောင်းမျက်မြင်တွေ့ရှိသူတဦးကပြောပါရယ်ဘရင်တော်တရားအစင်းမှာစစ်ကောင်စီရဲ့ခြေမြန်တက်ရင်တစ်ခုရှိတာကြောင့်ပြစ်ခတ်မှုဖြစ်ပြီးမကြခင်ကျင်းတက်ဖွဲ့ဝင်မြောက်များရရှိလာကလမ်းပိတ်ပြစ်ခတ်ခံခဲ့ရတဲ့စစ်ကောင်စီဖွဲ့ဝင်တွေကိုအရေးပေါ်ကားနဲ့တင်ဆောင်သွားတယ်လို့လည်းသိရပါဗျ။ပြစ်ခတ်ခံရပြီးလက်တလောချိန်ထိစစ်ကောင်စီတပ်တွေကတရားပေါ်မှာပိတ်ဆို့စစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါဗျရှင်။တိုင်းပြည်အနာကိုမတရားသိမ်းပိုက်ရယူထားတဲ့စစ်ကောင်စီကိုစန့်ကျင်တော်လှန်တဲ့အနေနဲ့ဩဂတ်လ22ရက်ကရန်ကုန်မြို့မှာလူငယ်တွေငြိမ်းချမ်းစွာချီတက်ဆန္ဒပြခဲ့ကြပါရယ်
အဲ့ဒီလိုပဲ NUG အစိုးရကိုထောက်ခံအားပေးပြီးဆရာနာရှင်ကိုအမြင့်ပြတ်ချေမှုန်းမဲ့တာဂီတာမြို့နယ်အတွင်းကတပိတ်စစ်ကြောင်း SF NUG Reject Military ကိုဩဂတ်လ20ရက်နေ့ကတာဂီတာမြို့နယ်မှာပြုလုပ်ခဲ့ကြပါတယ်ရှင်မွန်ပြည်နယ်မော်လမြိုင်လူငယ်တွေဟာဒီကနေ့ဩဂတ်လ20ရက်နေ့မှာဖက်စစ်အုပ်စုကိုရရနီးနဲ့တော်လှန်ကြဖို့အိမ်တွင်းသပိတ်ပြုလုပ်ပြီးဆန္ဒဖော်ထုတ်ခဲ့ပါတယ်။လူငယ်တွေကစစ်အုပ်စုကိုတော်လှန်ရမှာရတဲ့နီးလမ်းနဲ့ပူးပေါင်းကြဖို့နဲ့တော်လှန်ရေးသတိအမြဲရှိကြပြီးတော်လှန်ရေးကိုကူညီပေးကြဖို့တိုက်တွန်းခဲ့ပါတယ်။ဒါ့အပြင်တော်လှန်ရေးမှာနှုတ်လုံကြဖို့နဲ့ရတဲ့နီးလမ်းတွေနဲ့ကူညီပေးကြဖို့တိုက်တွန်းလိုက်တာပါ။မော်လမြိုင်လူငယ်တွေဟာအာဏာသိမ်းစစ်ကောင်စီကိုတပိတ်မျိုးစုံပြုလုပ်ပြီးနေ့စဉ်ရက်ဆက်တော်လှန်နေကြပါရဲ့ရှင်။စကိုင်းတိုင်းရီးမပင်မြို့နယ်ရှေ့ချမ်းနဲ့စလင်းကြီးမြို့နယ်မြောက်ချမ်းတို့ပူးပေါင်းပြုလုပ်တဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းဟာဆရာနာရှင်စန့်တီရီတပိတ်ကိုဩဂတ်လ22ရက်နေ့ကဆက်လက်ဆန္ဒဖော်ထုတ်ခဲ့ကြပြီးမုံရွာလူထုတပိတ်ကော်မတီဝင်တွေနဲ့မုံရွာမြင့်တပိတ်ဦးဆောင်ကော်မတီဝင်အဖွဲ့တွေလာရောက်ဝန်းရံပူးပေါင်းခဲ့ကြပါတယ်။ဒီကနေ့ပြုလုပ်တဲ့ဆန္ဒပြပွဲမှာတန်တမန်ရေးရာတိုက်ပွဲအတွက်လူထုတွေအနေနဲ့ပူးပေါင်းပါဝင်လှုပ်ဆောင်ရမယ်။အချက်လက်တွေရေးထားတဲ့လက်ကမ်းစာဆောင်တွေပေးဝေတာတွေပြုလုပ်ခဲ့ကြပြီး Reject Military to Stop Inhumanity, Recognize NUG to Save Democracy စာသားပါဆိုင်းပုံးနဲ့စာရွက်တွေကိုကန်ဆောင်ပြီးဆရာနာရှင်စန့်တင်ရေးတပိတ်ပြုလုပ်ခဲ့ကြတာပါ။ဆရာနာရှင်စန့်ကျင်ရေးတပိတ်165ရက်မြောက်ရှိလာပြီဖြစ်တဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းဟာပုံစံမျိုးစုံဆန္ဒဖော်ထုတ်နေတာဖြစ်ပြီးရက်ပြက်မရှိနေ့စဉ်ဆန္ဒပြတဲ့တပိတ်စစ်ကြောင်းလည်းဖြစ်ပါရဲ့ရှင်ပြီးခဲ့တဲ့ရက်ပိုင်းကဖမ်းဆီးခံလိုက်ရတဲ့ဂျာနယ်လစ်စီသူအောင်မြင့်နဲ့ထက်ထက်ခိုင်တို့ဟာလက်ရှိချိန်ထိရှေ့နေနဲ့တွေ့ခွင့်မရရှိသေးကြောင်းနဲ့သူတို့ကိုအမြန်ဆုံးပြတ်လွတ်ပေးဖို့ပြည်ထောင်နိုင်ငံခြေဆိုင်နေစည်းမချသတင်းသမားများအဖွဲ့ RSF ကတောင်းဆိုလိုက်ပါတယ်။ VOA နဲ့ Frontier မြန်မာသတင်းဌာနရဲ့ပင်တိုင်ဆောင်မရှင်ဝိုင်းရင်သတင်းသမားဦးစီသူအောင်မြင့်နဲ့ BBC Media Action ကအလွတ်တန်းထုတ်လွှင့်ရေးမှူးမတ်တထက်ခိုင်တို့ကိုစစ်အုပ်စုကဩဂတ်လ15ရက်နေ့ကသူတို့ပုံရှောင်နေကြတဲ့ရန်ကုန်မြို့ကနေအိမ်မှာစစ်တပ်ကဖမ်းဆီးခဲ့တာဖြစ်ပါတယ်။မြန်မာသတင်းသမားတွေကိုစစ်တပ်အာဏာပိုင်တွေကဆက်လက်ဖမ်းဆီးနေတဲ့အပေါ်လဲပြစ်တင်ရှုတ်ချလိုက်ပြီးချက်ချင်းပြန်လွတ်ပေးဖို့လဲတောင်းဆိုထားပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းဖမ်းဆီးခံထားရတဲ့သတင်းမီဒီယာသမား50လောက်ရှိလာပြီဖြစ်ပြီးဖမ်းဆီးခံရတဲ့သတင်းသမားတွေထဲထောင်ဒဏ်ပြစ်ပေးခံရတာတွေလည်းရှိသလိုပြန်လွတ်ပေးခဲ့တာတွေလည်းရှိခဲ့ပါတယ်လက်တလောချိန်ထိသတင်းသမား30ကျော်ကိုဆက်လက်ဖမ်းဆီးထားရကြောင်းလူ့ခွင့်ရေးတကြွလှုပ်ရှားသူတွေနဲ့နိုင်ငံတကာတိုင်းဝိုင်းကလည်းပြန်လွတ်ပေးဖို့ဖိအားပေးတောင်းဆိုနေကြတာပါ။နေစည်းမချသတင်းသမားများအဖွဲ့ RSF ကထုတ်ပြန်တဲ့စာနယ်ဇင်းလွတ်လပ်ခွင့်ညွှန်ကိန်းမှာတော့မြန်မာနိုင်ငံဟာနိုင်ငံပေါင်း180မှာအဆင့်140နဲ့ရပ်တည်နေတာဖြစ်ပါတယ်ရှင်။ရဖာတစ်ကက်ကန်ဆယ်မဲ့ရောင်းကန်ပိန်းဂျပန်နိုင်ငံမှာအရှိန်မြင့်လှုပ်ဆောင်နေပါတယ်။ထက်အောင်သတင်းပေးပို့ထားပါတယ်ရှင်။အမျိုးသားညညရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့ယုံကြည်ရခြေတလန်ဒေါ်လာရေးအတွက်၅သန်းကမ်ပိန်းအတွက်ရဖေတစ်ကက်ရောင်းချမှုတွေကိုနိုင်ငံတကာမှာပြုလုပ်နေကြတာဖြစ်ပြီးဂျပန်နိုင်ငံမှာလည်းအယောင်ကမ်ပိန်းအဖြစ်အရှိန်မြင့်ဆောင်ရွက်နေကြပါတယ်ဂျပန်နိုင်ငံကရဖေတစ်ကက်ရောင်းချခွင့်ရရှိထားတဲ့ရန်ပုံငွေရှာအဖွဲ့တွေအနေနဲ့အွန်လိုင်းကလည်းမကပဲမြန်မာအများစုနေထိုင်ရာမြို့တွေမှာကန်ဆယ်မဲ့လက်မှတ်တွေကိုမြေပြင်ဆင်းပြီးရောင်းချပေးနေကြတာပါဂျပန်နိုင်ငံမှာရှိတဲ့ MNSO အဖွဲ့ကလည်းဩဂုတ်လ21ရက်နေ့ထိအဆောင်ရည် 4,500 ရောင်းချထားရတယ်လို့ဆိုပါတယ်။အိမ်ဆောင်အစိုးရဆိုပြီးနာမည်ဘလူပဲပြောင်းပြောင်းအစိုးရတည်ရမဖြစ်တဲ့အချမ်းဖက်အဖွဲ့အစည်းတစုအားရင်ပြီးတော့ကျွန်တော်တို့ပြည်သူလူထုအပေါ်မှာနှိပ်စက်နေတာတွေကိုအဆုံးသတ်ဖို့အာဏာရှင်စနစ်အဆုံးသတ်ဖို့အတွက်နောက်ဆုံးကျွန်တော်တို့ပြည်ပမှာနေနေတဲ့ကျွန်တော်တို့အပါအဝင်ဂျပန်နေမဟုတ်ပါဘူးတကပါလုံးမှာရောက်ရှိနေတဲ့ကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးဟာကျွန်တော်တို့အဲကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးအောင်ဆိုလို့ရှိရင်ဒါအိမ်ပြန်ဖို့လက်မှတ်ဆိုရင်မမှားပါဘူးခင်ဗျာအိမ်ပြန်မဲ့လက်မှတ်ပါလက်ရှိမှာတော့မြန်မာနိုင်ငံအတွင်းကနေဝယ်ယူလိုသူတွေအတွက်ခက်ခဲရှိနေတာကြောင့်ပြည်ရင်းကဝယ်ယူလူတန်းမှုတွေကိုဂျပန်နိုင်ငံကနေကူညီပေးနေပြီးဝယ်ယူသူအများပြားရှိနေတယ်လို့ Trying Together at Japan အဖွဲ့ကဆိုပါတယ်
မြန်မာပြည်ကနေပြီးတော့ဟိုဒါဖက်တက်ကဝယ်ဖို့အတွက်ဟိုတချို့ဟိုအေဂျင့်တွေကဝယ်လို့မရတာလို့သူတို့ရှင်ဝယ်မယ်ဆိုတော့မှပဲဒီဒါဖက်တက်ကရောင်းနေတဲ့အကောင့်တွေက freeze ခံလိုက်ရတာလို့အဲ့လိုမျိုးအခက်အခဲရှိတဲ့အတွက်ကြောင့်မို့လို့ဂျပန်မှာသူတို့ဂျပန်မှာရှိနေတဲ့ဟိုတငယ်ချင်းတွေကိုသူတို့ကနေပြီးတော့အကူအညီကောင်းပြီးဝယ်ခိုင်းကြတယ်ပေါ့နော်အဲ့ဒီခါကျလို့ရှင်မိုးလုံးကနေပြီးတော့လဲအဲဒီသူတို့အကူအညီတောင်းတဲ့ဟာကိုသူတို့ date စာသူတို့ရဲ့နံပါတ်တွေ mail address တွေနဲ့ယူပြီးတော့အဲ့ဒီ refer ticket တွေကိုဝယ်ပြီးဝယ်ပေးတယ်ပေါ့မြန်မာငွေနဲ့ပဲဝယ်ပေးနေရပေါ့အဲ့ဒါကအခုတော့တော်တော်လေးကိုတယောက်ချင်းစီကိုအကူအညီတောင်းနေကြတာကတော်တော်လေးတော့ဟိုဝယ်ကြတယ်ပေါ့နော်မြန်မာကနေပြီးတော့ဝယ်ထားတဲ့အဆောင်ကြီးလည်းများပါတယ်မြန်မာຫນွေဥဒေါ်လာရေးအတွက်တက်နိုင်တဲ့ဘက်ကနေပါဝင်တဲ့အနေနဲ့အခုလို ticket တွေကိုဝယ်ယူအားပေးတာဖြစ်ပြီးမြန်မာပြည်သူတွေအနေနဲ့လည်းအတင်းထားကြဖို့ ticket ဝယ်ယူသူတွေကတိုက်တွန်းကြပါတယ်ဒီဘက်မှာရောက်နေတဲ့လူတယောက်အနေနဲ့ဒီ ticket လေးဝယ်တာတခုတည်းမှမဟုတ်ဘူးခင်ဗျားနေပဲပါဝင်ရပါဝင်နိုင်တဲ့ဘက်ကနေအမြဲတမ်းပါဝင်ခဲ့တယ်နောက်လည်းပါဝင်အောင်ပါပဲအမြဲတမ်းလည်းပါဝင်အောင်ပါပဲဟုတ်အခုလုံနေတဲ့အတွက်လည်းရေးတော့ပုံအောင်အောင်ပါပေါ့နော်ဒုံကြီးအားခြေတလားဒေါ်လာရေးအတွက်၅တန်းကံမိတ်အတွက်Rafael ticket တွေကို CRPH OFP အတိအမှတ်ပြူလာတယ်။ကိုစလဲတွေကကဘာအနှံ့မှာရောင်းချပေးနေတာဖြစ်ပြီး Rafael ticket တစ်စောင်ကို $10ကျတဲ့မှာပါ။မြန်မာပြည်တွင်းကဝယ်ယူအားပေးသူတွေအနေနဲ့ကတော့တစ်စောင်ကို1000ကျပ်နဲ့သာရောင်းချပေးမယ်လို့ CRPH OFP ကပြောဆိုထားပါတယ်။ Rafael ticket ရောင်းချမှုကရရှိလာတဲ့ငွေကြေးတွေကိုတော့အမျိုးသားညီညွတ်ရေးအစိုးရဘွယ်ကာဝေးရေးဝန်ကြီးဌာနကဦးစီးပြီးမြန်မာနိုင်ငံအနှံ့များမှာရှိတဲ့ຫນွေဥဒေါ်လာရေးမှာတရောင်းတနေရာကပါဝင်နေကြသူတွေရဲ့လိုအပ်ချက်တွေကိုထောက်ပံ့ပေးသွားမယ်လို့ဆိုရတယ်။ Rafael ticket ဝယ်ယူသူတွေကိုတော့မဲဖောက်ပေးပြီး New Dollar ရဲ့အမှတ်တရပစ္စည်းတွေကိုလက်ဆောင်ပြန်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ထားအောင်ပါ။အောက်ပါလေထီလုပ်ငန်းကိုအပိတိုင်ဖျက်သိမ်းပြီးဖြစ်လို့လက်ကားဝယ်ရောင်းနေတဲ့ထီလုပ်ငန်းရှင်ကြီးတွေအနေနဲ့စစ်ကောင်စီထံကနေအောက်ပါလေထီလက်မှတ်တွေဝယ်ယူရောင်းချဖြန့်ဖြူးခြင်းမပြုကြဖို့အမျိုးသားညီညွတ်ရေးဆိုရ MUG ကဩဂတ်လ22ရက်မှာအထူးသတိပေးတာမြင့်ချက်ထုတ်ပြန်လိုက်ပါတယ်။လောင်ကစားဥပဒေကိုပထမအကြိမ်ပြင်ဆင်တဲ့ဥပဒေကိုဩဂတ်လ6ရက်ကပြင်ဆင်ပြဋ္ဌာန်းကအောင်လန်နှွင့်ချီနှွေဦးထီကိုရောင်းချနေပြီဖြစ်လို့လက်ကားထီလုပ်ငန်းရှင်ကြီးတွေအနေနဲ့အကြံဖက်စစ်ကောင်စီရဲ့တရားမဝင်လောင်ကစားဖြစ်တဲ့အောင်ပါလီထီလက်မှတ်တွေဝယ်ယူရောင်းချဖြန့်ဖြူးခြင်းမလုပ်ဖို့တာမြင့်လိုက်တာပါ။တာမြင့်ချက်ကိုဖောက်ဖျက်ကျူးလွန်ရင်ဒီဆဲဥပဒေတွေနဲ့အညီအရေးယူမယ်လို့လည်းစီမံကိန်းဘန်ဒါရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနဝန်ကြီးဦးတင်ထွန်းနိုင်ကထုတ်ပြန်ထားပါရယ်အာဏာသိမ်းစစ်ကောင်စီကလည်းຫນွေဥထီထိုးသူတွေကိုတရားစွဲဖမ်းဆီးထောင်ချမယ်လို့ချိန်ချောက်ထားပါရရှင်စကိုင်းတိုင်းခင်ဦးမြို့မှာဩဂတ်လ22ရက်နေ့ညဦးပိုင်းကစစ်ကောင်စီတပ်ရဲ့လှည့်ကင်းကအကြောင်းမဲ့ပစ်ခတ်လို့လင်မယား2ဦးသေဆုံးသွားတယ်လို့ဒေသခံတွေစီကနေသိရပါရယ်တိဆုံးသူတွေဟာကံတိရွာကအသက်35နှစ်အရွယ်ဦးမောင်အေးနဲ့ဒေါ်နွဲ့နွဲ့လို့တီးရပြီးဖအိုးရွာကိုစိုက်ပျိုးရေးဆေးရောင်းပြီးဆိုင်ကယ်စီးပြန်လာချိန်ခင်ဦးမျိုးနဲ့ကံပါယာရွာကြားမှာစစ်ကောင်စီတပ်ကလှည့်ကင်းကားပေါ်ကနေတနက်နဲ့ပြစ်ခတ်ခဲ့တာကြောင့်နှစ်ယောက်လုံးအခင်းဖြစ်နေရမှာတိဆုံးသွားတယ်လို့ဒေသခံတွေစီကနေတီးရပါတယ်ကားပေါ်ကနေရက်ရက်လို့အော်ရာကိုသူတို့လင်မယားကဆိုင်ကယ်တန်းနဲ့မကြတော့ဆက်စီးသွားကြရင်နောက်ကနေပြစ်လိုက်တာနှစ်ယောက်လုံးဥကောင်းပွင့်ပြီးသေဆုံးသွားကြကြောင်းဒေသခံတဦးကပြောပါရယ်သူတို့နှစ်ဦးရဲ့အလောင်းတွေကိုညကလေးကစစ်ကောင်စီတပ်ကခင်ဦးစေးအောင်ကိုတဲယူသွားကြတာဖြစ်ပြီးဒီကနေ့မနေ့ပိုင်းမှာတော့သက်ဆိုင်သူမိသားစုတွေကိုလာတဲခိုင်းထားတယ်လို့သိရပါရယ်သေဆုံးသူလင်မယားမှာ၃နှစ်ရွယ်သမီးလေးတဦးချိန်ရစ်ခဲ့တယ်လို့ကံတိရွာသားတွေစီကနေသိရပါရယ်ရှင်COVID-19 ကူးစက်မှုဟာကျေးရွာတွေထိရောက်ရှိနေပြီဖြစ်တဲ့အတွက်အထူးဂရုစိုက်ကြဖို့ COVID အရေးကူညီနေတဲ့ဆရာဝန်တွေကသတိပေးလိုက်ပါတယ်။ဒီသတင်းကိုသုတချမ်းသာပေးပို့ထားပါတယ်ရှင်။တိုင်းနယ်ပြည်နယ်အသီးသီးကမြို့ကြီးတွေမှာ COVID ကူးစက်နှုန်းကျဆင်းလာပေမဲ့ကျေးရွာတွေမှာကူးစက်မှုတွေစတင်ဖြစ်ပေါ်နေတာပါ။ကျေးရွာတွေမှာကျန်းမာရေးအတွက်ထောက်ပံ့ကောင်းတွေမရှိတာကြောင့်ရောဂါကူးစက်မှုကိုထိန်းချုပ်ဖို့စိုးရိမ်ရတဲ့အခြေအနေဖြစ်နေပါတယ်။ကိုဗစ်ရောဂါနဲ့ပတ်သက်ပြီးပြည်သူကပြည်သူကိုကူညီနေရတဲ့အခြေအနေဖြစ်နေတာကြောင့်ရွာသူရွာသားတွေဟာရောဂါကူးစက်တာမခံရအောင်အထူးကူးစက်ဖို့လိုတယ်လို့ကိုဗစ်ရေးကူညီနေတဲ့ဆရာဝန်တွေကပြောပါတယ်။ case အသစ်တွေဟာထပ်ရှိနေတော့မှဆိုတဲ့အခါကျတော့လေနေတွေမှာလည်းပုံများသွားပြီးပေါ့မဖြစ်ရသေးတဲ့လူကနေတဲ့ဘက်မှာရှိတဲ့အခါကျတော့ကျွန်တော်ကတော့ဆေးကုလို့ရှိရင်ဆေးရဲ့အစာအာဟာရရဲ့နာနာနေနေဖို့ရဲ့အသုံးချက်ပေါ့အဲဒီအသုံးချက်ပဲကျွန်တော်မှားလေးရှိတယ်
COVID-19年9月末の初めの来年度中来年度補助やれ一年ピネラバ、中央にまあ、国策会議、老老的世話ね、今まで上昇目比内も確定ねび、中央にしご国の比内も一日以上にれる COVID-19度が表ばれ。どうしたらしいでいれ、ほんま特別でほほ、そうじゃ、地方ね、中央にこう、新生でね、台湾にね、地方とじゃ、不利比ねれ、考えまあ、このどういうのじゃれ。 အရေးကြီးွားတယ်ကိုအခြေကြီးွားရင်တော့ကျွာတွေခံရတာသာသာမယ်မြန်မာနိုင်ငံမှာကျေးရွာအရေးအတွက်တောင်းတဲ့ချီရှိနေပြီဒေသခံတွေဟာကျန်းမာရေးအတွက်စိတ်မိလို့တွေကိုပဲအဓိကအသုံးပြုကြတာဖြစ်ပါတယ်ဒါကြောင့်ကျေးရွာတွေမှာကိုဗစ်ကူးစက်မှုများလာတာဟာပြည်သူတွေအတွက်ကြီးမားတဲ့စိန်ခေါ်မှုဖြစ်လာပါတယ်အနာသိမ်းထားတဲ့စစ်ကောင်စီကမြို့ကြီးတွေမှာကိုဗစ်ကူးစက်မှုမြင့်တက်ခဲ့တဲ့ကလက်လျူရှု
ဩဂတ်လ၂၁ရက်နေ့ကမကွေးတိုင်းမင်းလှမြို့နယ်မှာဆစ်လက်နက်ပစ္စည်းတွေထုတ်လုပ်တဲ့ကပ္ပဆတ်စက်ယုံနေုံကဝန်ထမ်း600ပါဝင်ကိုဗစ်-19အတည်ပြုလူနာ39ဦးရောက်တွေ့ရှိခဲ့တယ်လို့ပရိဒါဖွဲ့ရစီကနေသိရပါတယ်။မင်းလှမြို့နယ်ကျန်းမာရေးဌာနမှာနေရပ်ပြန်တွင်နဲ့တန်တရားလူနာ100ခုနှစ်ယောက်ကိုအာဒီချီနဲ့စစ်ဆေးရမှာကပ္ပဆတ်နှစ်ကမြို့သားတစ်ယောက်ကပ္ပဆတ်တစ်ဆယ်
ကျွန်တော်ထမ်းဆောင်တဲ့အချိန်မှာလက်ရှိဖြစ်ပျက်နေတဲ့ပြည်သူ့ရဲ့တက်မလို့သားမဟုတ်ပဲနဲ့ပြည်သူ့အပေါ်မှာပြောင်းလဲတက်ဖြတ်တာမျိုးတွေဖြစ်နေတဲ့အတွက်ကိုယ့်ပြည်သူကပြန်ပြီးတော့တက်ဖြတ်တဲ့တက်မလို့တော့ကျွန်တော်အဖြစ်မခံဘူးဆိုပြီးတော့ကျွန်တော်ကအဲ့ဒါကြောင့်ကျွန်တော်ပြည်သူ့ဘက်ကရက်တည်ပြီးတော့ကျွန်တော်ပြည်သူ့ဘက်ကိုလာပြီးတော့ပူးပေါင်းတာဖြစ်ပါတယ်အဲ့တော့စစ်တပ်ကနေပြီးတော့အခုအာဏာသိမ်းမှုဖြစ်စဉ်ကိုအကြောင်းပြတဲ့အကြောင်းပြချက်တွေကိုတက်ချက်ကြီးတင်ကြောကြားသိပြီးသွားဖြစ်မှာပါဘာကြောင့်လဲဆိုတော့လက်ရှိမှာစစ်တပ်အာဏာသိမ်းတာဒီ2020ပါတီစုံထွေထွေရွေးကောက်ပွဲမှာမဲမတမာမှုတွေကိုလှုပ်ဆောင်ခဲ့တဲ့အတွက်ကြောင့်မလို့ဆိုတဲ့အကြောင်းပြချက်ပေးပါတယ်ဒီအကြောင်းပြချက်ပေါ်မှာတက်ချက်ကြီးတင်ကြောဘယ်လိုနားလဲပါတလဲဟုတ်ကဲ့ဒါတွေကတော့မဲမတမာမှုဆိုတာကတော့မြားပြည်သူကမဲနိုင်တဲ့အတွက်ကြောင့်ပြည်သူဘက်ကတော့သူတို့ပေးရမှာဖြစ်ပါတယ်ဒါကိုလက်နဲ့နဲ့ချင်းကြောက်ပြီးတော့မှမဲမတမာမှုတွေပါတဲ့အကြောင်းပြပြီးတော့မှအာဏာသိမ်းတာလို့ပါလို့ဆိုတာတော့ကျွန်တော်တို့ကလည်းမခံနိုင်ပါဘူးဒါကြောင့်ကျွန်တော်ကပြည်သူဘက်ကရက်တည်ခြင်းပါဒါကြောင့်လဲကျွန်တော်ကစီဒီအမ်ကိုဝင်ခဲ့တာဖြစ်ပါတယ်။ရှေ့တန်းစမစ်နယ်ပြည်နယ်မှာရောက်တဲ့အခါမှာတက်ချက်ကြီးတို့စစ်သားတွေဒီဘယ်လိုမျိုးပြုမူနေထိုင်ကျင့်သုံးတာတွေလှုပ်ဆောင်ရပါတလဲ။ကျွန်တော်တို့ဒီပြန်ပြီးတော့ကြားတဲ့ကိစ္စတွေမှာဆိုရင်ရှေ့တန်းစမစ်နယ်ပြည်နယ်ကိုစစ်သားတွေရောက်သွားပြီဆိုရင်လူအခွင့်အရေးပေါင်းယောက်များစွာကိုချိုးဖောက်ကြတယ်ဆိုတဲ့ပြောဆိုဝေဖန်မှုတွေရှိပါတယ်။တကယ်တည်းစစ်မျက်နှာပြင်ကိုရောက်ခဲ့တဲ့တပ်မတော်သားတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီပေါ်မှာဘယ်လိုရှိတယ်လဲဆိုတာကိုလည်းပြောပြပေးစီလိုပါတယ်။ကျွန်တော်တက်မတော်တဲကိုကျွန်တော်စယူဝင်လာတဲ့အချိန်ဒါကတော့ဘလို့လဲဆိုတော့အမိတ်အာနာကိုကိုကခိုင်းတဲ့အတွက်လောက်ရတဲ့အတွက်မတရားမှုတွေအများကြီးပါပဲတက်မတော်ကိုကျွန်တော်တို့ဆိုတာစစ်တပ်တဲဝင်ခဲ့တဲ့33နှစ်ပေါင်းထမ်းဆောင်ခဲ့တာကျွန်တော်တို့ကမြို့ပေါ်မှာနေရတယ်ဆိုတာသိမရှိပါဘူးတိုးတဲ့တောင်ထဲမှာကြီးပဲကျွန်တော်နေခဲ့ရတာကြီးပြင်းခဲ့ရတာစစ်သားဆိုပြီးတော့အလှဲ့ကျတာဝန်ထမ်းဆောင်ရမယ်ဆိုတာပညာတက်တဲ့လူတွေကမြို့ပေါ်မှာနေတယ်လာသာကောင်းကောင်းယူတယ်ယာရုကောင်းကောင်းယူတယ်ကျွန်တော်တို့ကတိုင်းပြည်နဲ့လူမျိုးအတွက်ပြည်သူအတွက်အသက်ပေးပြီးတော့မှကာကွယ်ထမ်းဆောင်ပြီးတော့ဒီလိုပြည်သူရဲ့စစ်သားဖြစ်ပြီးတော့မှကျွန်တော်တို့မှယာရုကလည်းနှိမ်ကြတယ်လာသာလည်းကျွန်တော်တို့မှနဲတယ်ပြည်သူတွေမိသားစုတွေကလည်းကျွန်တော်မိသားစုတွေလည်းဒုက္ခရောက်တယ်ဒုက္ခတွေဆင်းရဲတယ်ဒါတွေကိုသူတို့ကမတရားတဲ့နီလန်းနေနေမျိုးမျိုးဖုံဖုံကျွန်တော်တို့ကိုတောင်းဝန်ပေးတာတို့ဘာတို့ပကို့လဲရောက်ပြီပါညာဒါမျိုးတွေခံစားရတာကျွန်တော်ရင်ထဲမှာလည်းအများကြီးပါပဲပေါ့ကျွန်တော်ပြောချင်တာလည်းအများကြီးပြည်သူပေါ်မှာချပြချင်တာလည်းအများကြီးရှိတယ်ကျွန်တော်ရင်ထဲမှာဟုတ်ကဲ့အဲ့တော့စစ်တပ်ထဲမှာဘယ်လိုမျိုးလူအခွင့်အရေးချိုးဖောက်မှုတွေကိုခံခဲ့ရပါသလဲခင်ဗျာစစ်တပ်ထဲမှာလူအခွင့်အရေးချိုးဖောက်မှုကအထက်အရာရှိတွေကကျွန်တော်တို့ကိုကျွန်တော်တို့မိသားစုတွေအဆင်မပြေလို့လင်မယားတွေစကားများရင်တောင်အထက်အရာရှိကနေဟိုကင်းကနေတင်တ်ထုတ်ပြီးတော့ကျွန်တော်တို့ရန်သူလိုတင်တ်နဲ့လာပြီးအိမ်ထိဖမ်းဆီးပါညာရိုက်နှက်ချုပ်ထဲမှာကျွန်တော်ရဲ့ဖေနေမှာပုံမှန်လေးပြောချင်တာကျွန်တော်ကဆယ်ချဲလောက်ရှိတယ်ညုံမဲနေတာကျွန်တော်ခံစားရပါတယ်ဒီဓာရီဓာရီကကိုသားလောက်ရှိတဲ့ဟာကိုကိုလာပြီးတော့ကျွန်တော်တို့အသက်အရွယ်90ကျော်တဲ့ဆရာကြီးတွေကိုဒီလိုရိုက်တယ်ဆိုတာကျွန်တော်ရင်ထဲမှာယနေ့အချိန်ထိကျွန်တော်မမေ့ဘူးကျွန်တော်ခံစားနေရတယ်ဟုတ်ကဲ့ဒီလိုညှင်းပန်းနှိပ်စက်တဲ့တက်မတော်ကြီးမှာကျွန်တော်နေလို့မပြောဘူးဒါကြောင့်ကျွန်တော်ကပြည်သူတက်မတော်သားဖြစ်ခြင်းတဲ့အတွက်ကျွန်တော်ပြည်သူဘက်ကိုကျွန်တော်ရက်တည်တာဖြစ်တယ်နောက်တစ်ခုကကျွန်တော်ဒီကပြည်သူတက်မတော်သားဆိုပြီးတော့ခံယူပြီးတော့ပြည်သူဘက်ကိုကျွန်တော်ကမအားမမဲရက်တည်ခြင်းတာဒါကအခုကပြည်သူချစ်တဲ့တက်မတော်မဟုတ်ဘဲနဲ့ပြည်သူမုန်းတဲ့တက်မတော်ဖြစ်နေတဲ့အတွက်ကျွန်တော်ပြည်သူချစ်တဲ့တက်မတော်ကိုပဲကျွန်တော်ကပါဝင်ပြီးတော့ဆင်နွှဲခြင်းလို့ကျွန်တော်ဒါကြောင့်ကျွန်တော်စီဒီအမ်ထဲကိုကျွန်တော်ရောက်တာဖြစ်ပါတယ်โอเคအဲ့တော့စစ်တပ်ထမှာအခုလိုမျိုးလူခွင့်ရေးချိုးဖောက်မှုတွေအထက်အောက်ခိနှိပ်မှုတွေအမိတ်ဆိုတဲ့အာဏာအောက်မှာမလော်ဩဇာတုံးပြီးတော့နိုင်ထက်စီးနင်းပြုကျင့်မှုတွေရှိနေတဲ့ကိစ္စကိုအောက်ခြေမှာရှိနေတဲ့တပ်မတော်အရာစစ်တီတွေကဘာမှပြန်ပြီးတော့မပြောနိုင်ကြဘူးလားခင်ဗျဟုတ်ကဲ့မပြောနိုင်ပါဘူးကသူတို့ကအမိတ်အာဏာနဲ့အရာရှိတွေဆိုတော့နောက်ယုံစရပိုင်းတွေကလည်းဟိုကိုကဘလောက်ပဲပြောပြောသူတို့ယုံဘလောက်ပဲတင်တယ်သူတို့အထက်အရာရှိစီရေးတွေပါတွေကနေဥပဒေပိုင်းဆိုင်ရာတွေပါတွေကြတော့နားမလဲတဲ့စစ်တီတွေကအများကြီးရှိတယ်ပြည်သူတွေတသားတဲ့ဆက်ဆံတာမဟုတ်ဘဲနေကျွန်တော်တို့ကစစ်တပ်ထဲမှာနေရတဲ့အတွက်ကိုလုံမိနေရတဲ့အတွက်ဒီပြည်သူတွေဆက်သွယ်မှုမရှိတဲ့အခါမှာကျွန်တော်တို့အမြင်တွေပါတွေအာရုံတွေမရှိတဲ့အတွက်သူတို့ရဲ့အုတ်ချုံမှုကပဲမနဲ့မိုးလင်းတန်းစီတယ်သူတို့ခိုင်းတာကျွန်တော်တို့လောက်ရတယ်ပေးတာယူရတယ်ကျွေးတာစားရတယ်အဲကျွန်တော်တို့ဘဝမှာအဲ့လိုနေခဲ့ရပါတယ်အဲ့အတွက်ပြည်သူတွေအမြင်မကျက်နိုင်ငံတကာကိုအမြင်မကျက်တဲ့အတွက်ကျွန်တော်တို့မှသူတို့လုပ်သလိုပြိနှိပ်သလိုချုပ်ချယ်သလိုကျွန်တော်တို့အဲ့လိုခံခဲ့ရပါတယ်ဟုတ်ကဲ့အမိမ့်မှန်သမျှကလိုက်နာဖို့လိုအပ်ပါသလားခင်ဗျ။အော်အမိမ့်နာခံဖို့ဆိုတာကျွန်တော်တို့ကပြည်သူအတွက်ပြည်သူတက်မလို့သားဖြစ်တဲ့အတွက်ဒါကိုကပြည်သူအတွက်လုပ်တဲ့အတွက်ဒါအမိမ့်တော့နာခံရမယ်။ဒါပေမဲ့ယနေ့အချိန်မှာပြည်သူအတွက်မဟုတ်ဘဲနေပြည်သူဘက်ကိုပြောင်းလဲတဲ့အတွက်တော့ဒါကတော့ကျွန်တော်တို့အမိမ့်နာခံစရာအကြောင်းမရှိဘူး။ဒါကြောင့်မလို့ကျွန်တော်ကပြည်သူဘက်ကိုကျွန်တော်ရက်တည်ပြီးတော့ကျွန်တော်ရှောင်တိန်တာဖြစ်ပါတယ်။ဟ
ဟုတ်ပါတယ်တချို့တော့တမတော်ရာရှိတွေဒီစီရီယံလောက်လာကလေးတမတော်ရာရှိတွေမှာလည်းဒီလိုမျိုးအမြင်သုံးသက်ချက်တွေရှိကြတယ်ဆိုတာကျွန်တော်တို့ကြားသိရပါတယ်ဘာကြောင့်လဲဆိုတော့မမှန်ကန်တဲ့အမိန့်မလိုက်နာစရာကောင်းတဲ့အမိန့်တိုင်းပြည်နဲ့လူလူတွေအကျိုးမရှိတဲ့အမိန့်ဆိုရင်လိုက်နာဖို့မလိုအပ်ဘူးပေါ့နော်ဒါကျုံ့ဝက်60တွေမှာလည်းပါတယ်ဆိုတဲ့အကြောင်းအရာမျိုးတွေသူတို့အော်ပြောပါလေ။ဘာကြောင့်လဲဆိုတော့တိုင်းပြည်နဲ့လူလူရဲ့မျက်နှာကိုကြည့်ရမယ်ဆိုတဲ့အချက်ကဒီစစ်သားတွေရဲ့ကျင့်ဝတ်60မှာပါတာ။အဲ့တော့အခုကျွန်တော်တို့မြေပြင်မှာတွေ့နေရတာဒီဆန္ဒပြမှုတွေကိုပဲဖြစ်ဖြစ်ဖြိုခွဲမှုတွေကိုပဲဖြစ်ဖြစ်ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်အထက်ကစေခိုင်းတဲ့အမိန့်ဆိုတာထက်အာအောက်ခြေစစ်တွေဒီစိတ်လူလျာပြည်သူတွေကိုတက်ဖြတ်နေတာရိုက်နှက်နေတာဖမ်းဆီးနေတာကိုကျွန်တော်တို့မြင်တွေ့ရပါတယ်။အဲ့ဒီပုံမှာရောတက်ချက်ကြီးတင်းကြော်ဘယ်လိုမြင်မိပါသလဲ။ကျွန်တော်ကတော့ပြည်သူတက်မတော်သားတွေဆိုပြီးတော့ခံယူတဲ့အတွက်ပြည်သူရဲ့လိုလားတဲ့ဟာကိုပြည်သူရဲ့ OA စီးစိမ်အသက်အန္တရာယ်ကိုကိုယ်ကကွယ်စောင့်ရှောက်ပါမယ်ပြည်သူတက်မတော်သားပါဆိုပြီးတော့ကျွန်တော်တို့ကဝင်လာခဲ့တာဖြစ်တယ်။ယခုလိုပြည်သူပေါ်မှာနှိမ့်ဆက်ညှဉ်းပန်းနေတဲ့အမျိုးကြတော့ဘလို့မှတော့ကျွန်တော်တို့ကလက်ခံစရာအကြောင်းမရှိပါဘူး။ဒါကြောင့်ကျွန်တော်ကပြည်သူနဲ့တသားတည်းပူးပေါင်းခြင်းလို့ပြည်သူဘက်ကရည်တည်ခြင်းလို့ကျွန်တော်စီစဉ်ဝင်ခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့အဲ့တော့တက်ချက်ကြီးတိန်ကျော်အနေနဲ့လက်ရှိအာနာတိန်မှုဖြစ်စဉ်ကိုဘယ်လိုနားလည်ထားပါသလဲအာနာတိန်ခဲ့တဲ့စစ်ခေါင်းဆောင်တွေဒီတိုင်းပြည်နဲ့လူလူကောင်းဖို့အတွက်တိန်တာလားဒါမှမဟုတ်ဘူးဆိုရင်ဘာကြောင့်တိန်တယ်လို့တက်ချက်ကြီးတိန်ကျော်ထင်ပါသလဲကျွန်တော်ရဲ့အမြင်ကတော့လက်ရှိစစ်တပ်မှာရှိတဲ့တပ်မတော်မှာရှိတဲ့လူကြီးခေါင်းပိုင်းတွေရဲ့သူတို့ရပိုင်ခွင့်လိုချင်တဲ့သူတို့မှာရှိတဲ့စီးစင်ဥစ္စာတွေပြက်ပြားမသွားအောင်ပြိုကွဲမသွားအောင်သူတို့ကနောက်လာမဲ့သူတို့ရဲ့သားသမီးတွေအတွက်ပါရှစ်ဆက်ပြီးတော့နေနိုင်အောင်ဆိုပြီးတော့ဒီအာဏာကိုသိမ်းတယ်လို့ကျွန်တော်အမြင်ကမြင်ပါတယ်ဟုတ်ကဲ့ပါရှေ့တန်းကိုရောက်နေတဲ့တပ်မတော်စစ်တီတွေအရာရှိတွေကိုစစ်တပ်ကနေပြီးတော့ထောက်ပံ့မှုပြည့်ပြည့်စုံစုံထောက်ပံ့တာရှိပါသလား။ဘာကြောင့်လဲဆိုတော့တက်ချက်ကြီးတင်းကျော်ကရှေ့တန်းစစ်မျက်နှာပြင်တွေမှာအများစုနေခဲ့ရတဲ့တပ်မတော်သားတယောက်ဖြစ်တဲ့အတွက်ကြောင့်ဒီမျိုးကိုကျွန်တော်မေးတာပါခင်ဗျ။ဒါကကျွန်တော်တို့ရဲ့စစ်သားတွေမှာရှေ့တန်းမှာတာဝန်ထမ်းဆောင်ရတဲ့အတွက်သူတို့တာဝန်အမိန့်နဲ့တာဝန်ထမ်းဆောင်ရတယ်ကျွန်တော်မှာငက်ပြတ်တာတွေရှိတယ်။သူကရိတ်ခါပဲပြီးတယ်။ကျွန်တော်တို့ကရိတ်ခါပဲပြီးတယ်ပြီးလို့ရှိရင်စစ်စီရင်မှာကပြန်ကျင်တိုင်းပြန်လို့မရအလှဲ့ကျလဲချင်းလို့မရဘူးကျွန်တော်ဆိုလိုတာကစစ်သားအချင်းချင်းကိုချင်းစာယူနီဖောင်းဝတ်ထားတဲ့လူစစ်တိုက်ပြီးတော့မှယာရူးမရပဲနဲ့စစ်မတိုက်ဖဲနဲ့ယူနီဖောင်းဝတ်ပြီးယာရူးယူလက်စာများများယူပြီးတော့မှစစ်တိုက်တဲ့လူကိုဒီလိုနှိပ်ကွပ်နေတာမျိုးတွေတော့ကျွန်တော်တို့ရဲဘော်တွေကျွန်တော်ရဲ့တပည့်တွေကျွန်တော်တို့နဲ့လှုပ်ဖို့ကင်ဘက်တငယ်ချင်းအပေါင်းအသင်းတွေကိုပြည်သူဘက်ကနေပြည်သူတက်မတော်သားပြည်သူချစ်တဲ့တက်မတော်သားဖြစ်ချင်တယ်ဆိုရင်ပြည်သူဘက်ကိုရက်တီပါလို့ကျွန်တော်ကဒီကနေပြီးတော့တိုက်တွန်းနှိုးဆော်ရင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ရှေ့တဲ့စစ်မြေပြင်တွေကိုရောက်နေတဲ့သူတွေကိုရောစစ်တပ်ကနေပြီးတော့ပြည့်ပြည့်စုံစုံထောက်ပံ့ပေးမှုတွေရှိပါသလားရိတ်ခါလက်နက်ခဲယမ်းကြည်စံအကုန်အစပေါ့လားသူတို့ကတော့လက်နက်ခဲယမ်းနေပါရတော့ရှေ့တန်းနေမှာတော့အားလုံးကအစီအစဉ်ထားပြီးပါပဲဒါပေမဲ့ရိတ်ခါတွေပါတွေကြတော့ကျွန်တော်တို့မှငတ်တလဲပြတ်တလဲစားရပါတခါလေကျွန်တော်တို့စိမ်းစားငပီးတောင်မှကျွန်တော်တို့ကရေဖြော်ပြီးတော့စားရတာမျိုးအချုံမုံမစားရတာမျိုးစားမှာပါပဲစားရတာမျိုးကြီးကျွန်တော်ထမင်းတောင်မှ၁၂ရက်တိတိကျွန်တော်ငတ်ခဲ့ပါတယ်တက်မတော်ထဲမှာထမင်း၁၂ရက်တိတိမစားဘဲနဲ့ကျွန်တော်အဲ့လိုငတ်ခဲ့တဲ့ဘဝမျိုးကျွန်တော်တိုက်ပွဲတွေမှာကျော်နေခဲ့တာပေါ့ဒီလိုမျိုးလူခွင့်ရချိုးဖောက်မှုတွေဒီလိုမျိုးမပြည့်မစုံထားမှုတွေရှိရတဲ့အတိုင်းကိုတက်မတော်မှာရှိနေတဲ့အရာရှိစစ်တီတွေဒီအော်ဘာကြောင့်တက်မတော်ကြီးပေါ်မှာခင်တွင်နေကြတာလဲပြည်သူပေါ်ဘာကြောင့်မျက်နှာမမှုကြရတာလဲဒါတွေကြတော့သူတို့ရဲ့မိသားစုတွေအခက်အခဲကြောင့်လည်းဖြစ်ဖြစ်မယ်သူတို့ညီကိုမောင်နှမတွေသူတို့ရှင်မျိုးအသားဝဲမိဘတွေရဲ့အခက်အခဲကြောင့်လည်းဖြစ်ဖြစ်မယ်နောက်ပြီးတော့ကျွန်တော်တက်မတော်ကနေပြီးတော့မှဒီစစ်တီတွေကိုဘယ်မသွားညာမသွားသူတို့ကထိန်းချုပ်ထားတဲ့အမျိုးလည်းဖြစ်ဖြစ်မယ်ဒါကြောင့်မို့လို့လည်းသူတို့ပြည်သူဘက်ကိုလာပြီးတော့မပူးပေါင်းနိုင်တဲ့စစ်တီတွေလည်းအများကြီးရှိပါလိမ့်မယ်ဟုတ်ကဲ့အဲ့တော့မပူပေါင်းသေးတဲ့တက်မတော်ရာရှိစစ်တီတွေကိုတက်ချက်ကြီးတင်ကြောဗာများအမှားစကားပါကြင်ပါလေခင်ဗျာကျွန်တော်ကတော့တကယ်ပြည်သူချစ်တဲ့တက်မတော်သားဆိုပြီးတော့ကျွန်တော်တို့လိုခံယူပြီးတော့တက်မတော်တဲ့ဝင်လာတဲ့အတွက်ပြည်သူမုန်းတဲ့တက်မတော်သားမဖြစ်ပါစေနဲ့ပြည်သူချစ်တဲ့တက်မတော်သားခံယူပါရဲတက်မတော်သားပါဆိုရင်ပြည်သူချစ်ပါတယ်ဆိုရင်ပြည်သူဘက်ကိုရက်တည်ကြပါလို့ကျွန်တော်ဒီကနေပြီးတော့တိုက်တွန်းပြီးတော့ကျွန်တော်နှိုးဆော်ကြည့်ပါဟုတ်ကဲ့ပါအဲ့တော့တက်ချက်ကြီးတင်းကျော်အနေနဲ့အရှိဆက်ပါဆက်လို့မလဲခင်ဗျနောက်ဆုံးဒီအင်တာဗျူးကနေပြီးတော့ပြောချင်တဲ့နေရာမှာရှိတယ်ဆိုရင်လည်းပြောပြပေးပါဦးကျွန်တော်ကတော့ပြည်သူနေတသားတဲ့ရက်ဒီရဲ့အတွက်ပြည်သူဆန္ဒကိုလိုက်လျောပြီးတော့ပြည်သူဘက်ကပဲကျွန်တော်အမြဲတမ်းရက်ဒီမှာဟုတ်ကဲ့ပါအခုလိုမျိုးသိဆုံးမမြောင်ခင်ပေးတဲ့အတွက်ကြောင့်မလို့တက်ချက်ကြီးတင်းကျော်ကိုကျွန်တော်တို့ DVB သတင်းဌာနကနေပြီးတော့ကျေးဇူးတင်ပါတယ်ခင်ဗျ DVB သတင်းဌာနကိုလည်းအခုလိုကြီးညာပေးတဲ့အတွက်ကျွန်တော်အားအများကြီးကျွန်တော်ကျေးဇူးတင်ပါတယ်
တကြီးတော့ပေါ့အောင် GPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်